Steve Ben, Linné, Nizoma, Shinibare, Ode, Atota, Wata, Nizoma. Steve Ben, Linné, Nizoma, Shinibare, Ode, Nizoma, Steve Ben, Shinibare.ခက်ချစ်ချစ်အမှုရာရီနဲ့တရုတ်ဆောင်တက်တယ်လို့နမည်ကြီးတယ်တရုတ်ဆောင်ရွှေမုံရည်ဒီဟာပြီးခဲ့တဲ့နှစ်တွေကကျန်းမာရေးမကောင်းလို့ပြည်ပမှာဈေးကူတမှုခံခဲ့ရပေမဲ့လက်ရှိအချိန်မှာတော့ကျန်းကျန်းမာမာနေပဲအမှုပညာအလုပ်တွေလှုပ်ဆောင်နေပါတယ်။အဲကျန်းမာရေးရန်ကောင်းပါညီမကျန်းမာရေးကောင်းတာတော့တော့အရှိသွားပြီ။ရှစ်လာလောက်တော့ရှိတော့ကောင်းပါ။ဒီကတော့ဈေးမမှန်တောက်ဘူးရဲ့ဆင်ပါ့ညီမ။ခဏကူကတော့တော်ဖေးရတယ်ညီမအဝလွယ်တော့လေးစားတော့တော့ရှောင်။အဲခဏကူကိုဘလို့အားကစားတော့တိတ်မလုပ်ဖြစ်ဘူး။ညတာစားရတယ်စားတယ်စားတယ်စားတယ်ဒီကညမစီကြော်ရတာတကယ်မဟုတ်ပါရဲ့စားကယ်လိုရီတိုင်းကမှမစားဘူးမင်းလည်းစားဘူးတရုတ်ဆောင်ရှီမွန်ယတီဟာလက်တလုံးမှာရုပ်ရှင်ကားကြီးတွေဇက်တိုက်တရုတ်ဆောင်နေပြီမဲ့အကယ်ဒမီကိုတော့နတ်ကြီးလို့မမှန်းရသေးဘူးလို့ဆိုပါတယ်အခုလက်ရှိချောင်းမှာမှာကားရိုက်နေရဟိုကကိုတင်းနေမှာဒိုက်တာကတော့ဥတော်ပါမင်းသားရတော့၄ယောက်ပေါ့နော်ဒီကနေ့တော့စီစီရပါဘို့လေကားရိုက်များလာတဲ့နေရာတာဝန်ပိုကြီးလာတယ်ဆိုတော့မထအောင်တော့ဒီတော့ကျေးဇူးရင်ပုံရည်ဒီပါပါလို့လဲဆိုညီမလည်းဟိုဝိုင်းရင်လည်းမဟုတ်ဘူးလေ။နောက်တတန်းလည်းအရင်ညီရဲ့ခါကြောင့်ကိုကားရပါတယ်ဆိုပေမဲ့လည်းအမှန်ရပါတကယ်နဲ့ချည်ရရမှာပါ။အခုလိုမျိုးအားပေးရတဲ့ကျေးဇူးများကျေးဇူးပါပဲလို့နောက်ပြီးတော့ဟိုခုရုံတင်မှာမဟုတ်ဘူးစကားဝိညာဉ်ကပါလေ။ချမ်းဟိုပြည့်တက်ချီတွက်ချီပြီးပါအောင်လို့ဝေခံပြီးပါမယ်လို့ကျေးဇူး